ငနီတူ600 gram သုံးထားပါတယ်။အရင်ဆုံးငနီတူရေသန့်စီအောင်စီးပြီးတော့ရေစစ်ထားပါမယ်။မကြီးသေးအနှစ်ဖြောပါမယ်။ပထမအရေကိုသုံးပြပြီးတော့ဒုတိယအရေကိုအနှစ်ဖြောပါမယ်။အမုံမွားတွေတန့်စင်သွားအောင်ပါ။ဒီလိုဖြစ်နေနေတော့လည်းအထီးဖြောထားပြီးပါမယ်။ကျက်သုံးအဖြူနီးလီးထားပါမယ်။အနှစ်ချရင်ပို့ထဲပါ။ငနီတူလောဖို့အတွက်ဒဲအိုးကိုပူပေးတာပါမယ်ဒဲအိုးပူလာရင်ငနီတူထည့်ပြီးတော့အဆက်မပြတ်မှွေပြီးတော့ချောင်းနေအောင်လောပေးပါမယ်ငနီတူလေးတွေချောက်လာပြီးဆိုရင်တော့ပကံတစ်ခုတွေထည့်ထားပြီးတော့အေးခံထားပါမယ်စီတက်ဖို့အတွက်စီ၅ချက်သာဝင်ခြင်းသုံးပါမယ်စနစ်မုတ်အနေနဲ့ထည့်ပါမယ်ကျတော့အဖြူကိုထည့်ပြီးတော့ရေအောင်တန်းလာတဲ့အထိဖိတ်ဖိတ်လေးဖြစ်လာတဲ့အထိကြော်ပေးပါမယ်မကြီးသည့်အနှစ်ထည့်ပါမယ်ဖွဲချမ်းထည့်ပြီးတော့နှံ့နေအောင်မွေးပေးပါမယ်ဖွဲချမ်းနဲ့အကြီးသေးလေးတွေအနက်မွေးလာတဲ့အထိထွေထွေးလေးတွေဖြစ်လာတဲ့အထိကြော်ထားပေးပါမယ်လော်ရားနဲ့ငနီတူထည့်ပြီးတော့နှံ့နေအောင်မွေးပေးပါမယ်အရသာအတွက်ငမရည်နေငယ်နဲ့ကျက်သားမုံနေငယ်ထည့်ပြီးတော့ရသာနှံ့အောင်ထပ်မွေးပေးပါမယ်ရတာညီကြည့်ပါမယ်လူလာထဲပါမယ်ရတာစင်ပြေပြီဆိုရင်တော့ငနီတူမကြီးသေးနှစ်ကျော်လေးချက်တာပြီးသွားပါပြီဒီရင်လေးကိုဘူသီဟင်းကဒါမှမဟုတ်ပဲဟင်းလေးနဲ့စားလို့ရှိရင်အရန်လိုက်ဖက်ပြီးတော့ခင်းစားအရန်မိန်ပါတယ်ချက်ကလည်းအရန်လည်းရဲအတွက်ချက်စားကြည့်ကြပါနော်အားလုံးပဲဆုံးဖြတ်ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာလည်းပြန်တွေ့ပါမယ်အားလုံးပဲစားကောင်းကြပါစေ